Luis Gennaro, sei da Gennaro, abbiamo finito in città per trovare abito cari, piore, una piore a fare usare a bava. Lego Mune, Mianjong Jiwaga, Dita Prai Dakiario, Yoshinide, Najioga Jankula, Inga Sonshongare, Teshijo, Puari, Jimpuins Gatan Liva, Erikiama Turulube, Najioga Jamatanwa, Yoshi Dohe Turi, Tanasegani, Takuze, Yau Diajo, Shivare, Choga Midazuga, Sumbi Dolu, Dikialio, Yoshi Larava, Choga Midazuga, Digo Lapu Tavi, Pianam Dure Turile, Shinivare. Dikialima, Najio Ajan, Kule Inga Piacibiro, Lokam Satan and Turigu, Jimmy Sasha Tabi, Nathan Mulu, Cherigule, Season Pini Rava. The new Naji Yoga Mikam Gindiru, Yoga Bushi de Lugo, and Yoga Bushi de Lugara, Ula, the Nayoga Kudarasi, MDD, Sisana, Kunibire, Kunibire as a young old seal you put in a Lubuare. The young old seal in Mahabon de Miro, Resis Alobido, see. เสียวันนั้นที่ฮัจจีบิลูโอเควีดิลูนาวเสถุสารุสุลุจินเสียวันเลกูลุเลยเลยยังคงเสียวอย่างเลกูอันนี้เสียมาเรียนที่อุสิกาลาบีเลยอาจารย์เราดีมาเว้ยนี่เนี่ยสาธารุยาเลยยังคงพูดอย่างนี้เราถ้าเสียวก็พูดชินิเดลูอุรุคูดามุปีเนี่ยเนี่ยคุณยิบินเนี่ยนี่แล้วเสียวก็บูรบยาวีอันนั้นเสียวก็บูรบยาวีเชื่อเองอะไรมาอันนั้นอะไรชินิเนี่ยไอ้นั่นอะไรเราอุรุกิยามาเสถุเรื่องเล็กๆเลยเด้อ อาจารย์มาอีกท่านนั้นก็น่าเสียใจเลยวันนั้นที่เราลาบีเลยที่เราอุรุกิยามาตุนาบีอุกูลีบอกคลิมาลีเดียวเลยเต็มไปเลยนี่เนี่ยทาราบีอาจารย์ลุงเนี่ยเสียบางวันจะลาบูอุรุนี่แรงเสียใจไปเลยไอ้ที่เนี่ยสู้เลยที่มาแรงเสียใจสิลุงนี่ลุงไม่ยาเราไอ้ที่สู้ลาเลยลุงเอาจ้าเราอุรุมอลเลมียงตั้งไว้อเมริกันเลบรูซิมิชันเซียวไอ้ตั้งไว้มาสิเดไอ้เซียวอุรุปัว ဒီကီယာလီကိုဖွင့်တာစကုန်းနှစ်ရှိပါပြီ။စတင်ဖွင့်လေကြရလက်ရှိအချိန်ထိတက်ရှင်လေရှိသူတွေလည်းရှိနေပါသေးတယ်။ဒီကီယာလီကတောင်းလာရခက်ခဲပြီးလူရောက်အောင်နေရကြောင်းလာရောက်လူတန်းတဲ့သူတွေနေနေတာရှိပါတယ်။ခရီးရရှိတည်တဲ့နိုင်ဖို့ခက်ခဲရရှိရကြောင်းဒီကီယာလီမှာနေတဲ့ပူဝါတွေကိုနှက်စာမကျွေးနိုင်ပါဘူး။နေလေစားနေညတာကျွေးထားနိုင်ပေမယ့်တာဟင်းပါရနေရရှာပါတယ်။လူရှင်နဲ့လာမတာစားကောင်းတော့ဖွ
းမှာခေါ်ထားပြီးကြောင်းထားပြီးထားပါတယ်။တလခရယယတိမှုစည်းကတလ10သိန်းကျွတ်ထက်မှာရှိတယ်။ဒီစားရတော့မပါဘူး။ဒီဟာတခုဒီလက်ပတ်ယတိဖို့အတွက်ဝန်ထမ်းစည်းတွေ၊ရင်းမီးစည်းတွေ၊ရုံးကိစ္စတွေနော်အဲ့ဒီစည်းကလည်း10သိန်းထက်မှာရှိတယ်။ဒီဟာတခုဒီဒီဟာကြီးယပ်တိလက်ပတ်ဖို့ကအဲ့တော့ဝန်ထမ်းလေးတွေကဥတလောက်တယောက်1000ခွဲပဲပြီးထားတာဒီ1000ခွဲကဒီလက်ဖက်ဆိုင်ရန်ကုန်မှာလက်ဖက်ဆိုင်အောင်ကလေးတော်မရအောင်နော်အဲလူနာတွေဆိုရင်လည်းဥတို့တို့မှာဟိုအလှူရှင်မရှိတဲ့နေ့တွေဆိုရင်စားရတော့ရခက်တယ်ဥရောမနေ့နေ့လည်းစားရညနေစားရကျွေးတယ်မနေ့စောစားမကျွေးဘူးမကျွေးတဲ့ခါကျတော့အဲ့လိုအလှူရှင်နေရာပေးခဲ့တဲ့ပတ်စံလေးတွေကိုဥရောပြန်ပြန်ဝေပေးတယ်ခုနကဥရောတွေဝေပေးနေတာပေါ့အဲ့လိုဝေပေးနေတဲ့ခါကျတော့တနေ့တနေ့ဥတို့လက်ထက်မှာ900လောက်မှအဟမ်းမရှိနေသူကဘလို့မှမရတည်နေဒီကရလေးမှာနေထိုင်တဲ့သူတွေကနေ့စဉ်တရားထိုင်ခြင်းနဲ့တရားနာခြင်းဆိုပြီးစီစဉ်နေရေးဆွဲထားပါတယ်။အဲဒီခြင်းဟာသူတို့ရဲ့နာကျင်မှုတွေပင်ပန်းမှုတွေကိုခဏငြင်းချမ်းသွားစေတယ်လို့မှတ်ယူနေကြပါတယ်။ဒီဘောမှာဒီလိုဖြစ်ဆိုမျိုးကြုံခဲ့ပေမဲ့နောင်ဝဆိုတာရှိခဲ့ပေဆိုရင်အကြုံရင်ဘူးလို့ဒီကရမှာနေထိုင်တဲ့ဘဝတွေကအမြဲစူတောင်းလိရှိပါတယ်။ဒီလိုလာလူရတဲ့အတွက်လဲဝင်းလဲတာပါလဲဒီလိုနေရာတွေတခါမှလည်းမရောက်ဘူးတွေ့လည်းမမြင်ဘူးတဲ့ဒီလိုလူနာရှင်တွေကိုတွေ့ရတဲ့တည်းလဲဟိုဘဒီနေ့တာတို့စိတ်လည်းမကောင်းဖြစ်မိပါလေဒါကြောင့်မို့လို့လဲကျမတို့ကဒီမှာလာပြီးတော့ပေါ့နော်လှူဒန်းခြင်းနဲ့စိတ်ပေါ်ပေါက်လာလို့လဲလှူဒန်းတာဖြစ်ပါလေရှင်သူတောင်းနေတာပေါ့နော်သူတို့ကျမ်းမာမသူတွေပြေလဲမသူတွေလာလာလှူရင်သူ့စားမယ်ဒါသူတို့မေတ္တာပို့ဖះရှိခိုးတရားထိုင်နေရင်ကြတော့ပရိသတ်အဖာရောက်တဲ့လုပ်ငန်းရှင်မှာ